ဆွေတော်ဆရာတော်ကြီးနဲ့ရွှေပရင်ဆရာဆိုတဲ့အကြောင်းပြောချင်ပါတယ်။ဝိဇ္ဇာတို့ရဲ့အကျင့်နဲ့ပြီးမြောက်သွားပြီးနောက်ဆရာတော်ဟာဖျားပိုမျိုးရှိရွှေပရင်ဆရာကြီးရဲ့အိမ်ကိုကြွားခဲ့ပါတယ်။အကြောင်းကိစ္စရှိမှကြွားလာတဲ့ဆရာတော်ကြီးကိုတရင်လုံးကဝမ်းသာအားရပို့လို့ကြောက်ကြပါလိမ့်။ရွှေပရင်ဆရာကြီးဟာဆရာတော်ရဲ့တကားရင်းလည်းဖြစ်ပါလိမ့်။စွမ်းစားပြီးနောက်ဆရာတော်ကိုသူတို့ကစတင်မေးတာပေါ့။ပရိသတ်ကြီးကမေးတာပေါ့။အရှင်ဖျားတဲ့နှစ်ပေါင်းများစွာအညောင်းထိုင်ခဲ့တာရဲ့ရွှေချွတ်တဲ့ငရဲ့မိရဲ့ကြောင့်တပည့်တော်ကျမ်းမာရေးမကောင်းလို့မြစ်တာပို့ပေးပါတယ်။ဆွေတော်ဖျားကဆရာဝန်တွေဩပြရလာတကားကြီးဆရာဝန်တွေစုံနေပြီဖျားအသိတော်မသက်သာသေးဘူး။ဒါဆိုရင်ကျမ်းမာခြင်းနဲ့အသက်ရှိခြင်းနဲ့ဒီလိုပေါ့တကားကြီးမှန်ပါတယ်ဖျားတပည့်တော်သာသနာပြုခြင်းပါသေးတယ်။ဖုံဖုံဖျားကိုလည်းအများကြီးလှူခြင်းပါသေးတယ်။ဒါပေမဲ့ကျမ်းမာတော့လွတ်လွတ်လပ်လပ်ရသေးလားတကားကြီးရဲ့အဲ့ရတဲ့မှာပဲလဲနေတာကြာပါပြီ။ပဒိန်လုပ်တွေကိုလည်းလုပ်သမားတွေနဲ့ပဲလွှဲထားရတယ်။အမျိုးသမီးကနားလဲလို့တော်သေးတာပေါ့ဗျာ။မိုးရင်မလွှဲဘူးတဲ့။ကျမ်းမာခြင်းနဲ့အသက်ရှိခြင်းရင်အခုတခါတည်းဖုံဖုံနဲ့လိုက်ခဲ့ပြီးတော့တကားကြီး။ဟမ်။တပည့်တော်ဒကမာကြီးနဲ့တိုင်ပင်နိုင်အောင်မယ်ဗျာ။ဒကမာကြီးကလည်းပြောပါလေ။တပည့်တော်မရောက်ချာကျမ်းမာရင်မကောင်းလို့အိမ်မှာပဲထားပါမယ်။မထည့်နိုင်နေပါဘူးဗျာ။ဆွေတော်ဖျားကတတော်မိုင်မဲတဲ့လင်မယားပဲနှစ်ယောက်ကြာဒီနေ့ငါနဲ့မလိုက်ပဲကြံခဲ့ရင်ဒီညသေတော့မယ်သိရလားဒီလိုဆရာတော်ကြီးကပြောလိုက်တော့ရွှေပရိဆရာကြီးဥောင်မြာလန့်သွားပြီးဆရာတော်ကြီးနဲ့တခါတည်းလိုက်ပါသွားပါလေရွှေညောင်မျိုးရှိဆွေတော်เจ้าမှာနှစ်ပေါင်းများစွာနေရတယ်သစ္စာဒိဋ္ဌာန်နဲ့ရရှိထားတဲ့မြတ်စွာဘုရားဆွေတော်ကိုမုတ်လေးမုတ်နဲ့ရွှေအစ်စ်ပူဇော်ကြပါလေမုတ်တမုတ်ကိုအခောက်ရွှေ12ကျပ်သာရှိပြီးတမိုးကြီးရဲ့ဌာနတွေနဲ့ပူဇော်ခဲ့ပါလေပြည်စည်းဖို့တပတ်ခန့်လုံနေသေးလို့တံပိုးကြီးလုံးလို့ကိုယ်တိုင်တူရဲလို့ပြီးတေချာစွာသင်စီရင်ည7နာရီခန့်မှာတော့ဦးအောင်မြင့်ကိုဆရာတော်ကမေးပါတယ်ဆွဲတော်ကိုပြီးသက်လုံနေတာဘလောက်လိုသေးလဲတကားကြီးခံမှန်းချေတပည့်လောက်တပတ်လောက်ဆိုရင်တော့ပြီးနိုင်ပါလေဖေဟာပြီးသွားပြီထင်ပါလေသွားကြည့်လိုက်ပါဦးရှင်ပရင်းဆရာကြီးအောင်းသွားပါတယ်သူတူတဲ့လုံနေတဲ့အလုပ်ဖြစ်လို့မပြီးသေးမှသူကိုယ်တိုင်အသိဆုံးဒါပေမဲ့ဆရာတော်ကပြီးသွားပြီထင်တယ်သွားကြည့်လိုက်အောင်ဆိုတော့ तू နားမလည်နိုင်အောင်ဖြစ်ပါတယ်ဒါမဲ့လေဆရာတော်စိတ်ချမ်းသာစေဖို့ brain ခံတဲ့ကိုသွားဝင်ကြည့်ရတာပေါ့အမလေးအဲ့ဒီမှာဘဝမှာအထူးဆန်းဆုံးကိစ္စကြီးကိုတွေ့လိုက်ရပါလိမ့်မပြီးပြတ်သေးတဲ့တံမိုးကြီးရဲ့ရဟန္တာတွေကိုမနဲ့ကမတက်ဆင်ရသေးပေမဲ့အခုကြည့်လိုက်တော့အားလုံးကတက်ဆင်ပြီးသားဖြစ်နေပြီတပိုင်းတစမပြီးပြတ်သေးတဲ့မိုးလေးမဟုတ်ပါနဲ့လက်ရမြောက်စွာပြီးစင်းနေပြီပညာရှင်ဖြစ်တဲ့ဆရာကြီးဟာကနုံရင်လက်ရမြောက်ကိုအသေးချာလေ့လာပါတော့တယ်ဘသူကမြအချိန်ပိုင်းတွင်ဒီလုပ်ကိုပြီးအောင်လုပ်ခဲ့တယ်။ငါမသိပဲလုပ်ခဲ့တာလေ။ကိုကိုကိုအတော်ဆုံးပရင်ဆရာဖြစ်ယူဆထားတဲ့ပရင်ဆရာကြီးဟာအမခန့်လျာကိုကြည့်ပြီးမှမုတ်ဦးလေးခုနဲ့တစားဆင်ထားတဲ့ဆွေတော်မြတ်ကိုကြီးညိုလေးဆောင်မှုအဖြစ်နဲ့လှက်လှက်လဲလဲဝမ်းသာပြီးလက်အုပ်ချီရှိခိုးပါလေ။ချက်ချင်းပင့်ဆောင်ပြီးဆရာတော်ကြီးရှေ့ယူဆောင်လာပါလေ။အသိဉာဏ်ဆုံးပေကိုရှောက်ထားပါလေ။အရှင်ဘုရားဒီဆွေတော်ကိုပြုတ်ရခံတဲ့တပည့်တော်တယောက်တွေဝင်ထွက်ပါလေ။ပစ္စည်းတွေကတံပိုးကြီးလုံးလို့ဘယ်မှတော့မသွားရဘူးမြဲဆောင်နေရတယ်တပတ်လောက်ကြာမှပြီးနိုင်တယ်ဒီပရင်လို့ကိုအချိန်ပိုင်းတွေအကုန်လုံးလဲအောင်လည်းပြီးအောင်ဘလို့ပုတ်ကိုမျိုးလှုပ်သွားလဲပုံပုံဆိုတော့ဆရာတော်ကဘာမှပြောပဲနဲ့ပြောနေပါတယ်အတန်ငယ်ကြာမှလက်ညှိုးအပေါ်ထောင်ပြလိုက်ပါတယ်ပါးစပ်မှတူတူလေးပြောလိုက်ပါတယ်နတ်မီးကနတ်တွေကိုယ်တိုင်လာပြီးပူဇော်တာပေါ့ဒါကြောင့်ချက်ချင်းပြီးသွားတာပေါ့တခါကြီးတောင်မျိုးတကယ်ရှိရပေါ့ဒါဆိုရင်တပည့်တော်တို့ကြားခဲ့ဘူးလေရွှေတကုံဖျားကြီးကိုတီးတာလူတည့်ရက်နဲ့တည့်ရက်စကားတည့်ဆိုတာတကယ်ပေါ့နော်ဟုတ်ဆရာတော်ကတော့ဘာမှမပြောဘဲနဲ့ခေါင်းကသာအသာအရာနှိမ့်ပြပါလိမ့်ပရိန်ဆရာကြီးဟာရွှေညောင်ကိုရောက်တဲ့နေ့မှစပြီးကျဲမာရေးတဖြည်းဖြည်းတိုးတက်ကောင်းမွန်လာပါလိမ့်ကျဲမာလာတဲ့ပရိန်ဆရာဟာဆရာတော်ကြီးရဲ့ဝေယဝဇ္ဇာအကြောင်းဝေယဝဇ္ဇာကိစ္စတွေကိုဆရာတော်ကြီးစိတ်ချမ်းသာကိုပူညီနိုင်ပါလိမ့်မြမပြည်နဲ့သာသနာပြုခီးစဉ်မှာလည်းပရိန်ဆရာကြီးကအမြဲလိုက်ပါလိမ့်ကျဲမာရေးကောင်းမွန်နေလို့ဆရာတော်ကြီးကိုဒီနေ့ခွင့်ပေးပါလိမ့်တပည့်တော်ကျမကြီးလည်းအရန်ကောင်းနေပါပြီအိမ်ကိုခဏပြောင်းခြင်းပါလေဘာအကြောင်းရှိလို့ပြောင်းနေတာလဲတကားကြီးအော်တပည့်တော်ရဲ့ဇနီးနဲ့သားသမီးတွေခွဲနေတာတနစ်ကျော်ပြီပရင်လုပ်လို့အဆင်ပြေပါ့မလားလုံးဝပြောင်းလို့မရဘူးတကားကြီးတပည့်တော်ကျမကြီးကောင်းဆရာတော်ကြီးခေါ်တဲ့တိုင်းလိုက်ခဲ့ပါလေအခုကျမကြီးကောင်းဖို့ခွင့်ပြုပါခင်ဗျာအိမ်ကိုပြောင်းရင်ရပိုင်းတွင်တကားကြီးဆုံးပါလိမ့်မယ်ဖုံဖုံစကားကိုမြည်ဝင်မကြနားထောင်ပါမယ်ဒါပေမဲ့ဘာအကြောင်းကြောင့်ဆိုတာတပည့်တော်သိခွင့်ပေးပါဗျာဘာအကြောင်းလဲဆိုတော့တကာကြီးရဲ့လူဘွားကကုန်နေပြီ
သေးချိန်ရောက်ခဲ့ပြီ။ဟမ်သေချိန်ရောက်နေပြီကံကုန်နေတယ်ပြတော့ခုဘာလို့မသေးသေးရလဲဘုံဘုံ။ဘာလို့လဲဆိုတော့ဆွဲတော်ကိုရွှေရည်ရတနာတွေပူဇော်ဖို့မုတ်လေးမုတ်လုပ်ဖို့တကားကြီးကိုဘုံဘုံကအာရုံရှိတယ်။တကားကြီးမှာလည်းဒါကိုလုပ်ဖို့သီလတမာတိပညာရှိတယ်။ဒါကြောင့်သာသနာဆောင်နမင်းနေစီမှာသာသနာအသက်လူခံလိုက်ရတယ်။သာသနာအသက်ဆိုတာဘာကိုပြောတာလဲဘုံဘုံ။သာသနာအသက်ရရှိတဲ့ပုံကိုယ်တွေဟာသာသနာရေးကိစ္စကိုပဲအချိန်ပြည့်လုပ်ရတော့တယ်။လောကီလုပ်တဲ့နဲ့လုံးဝပတ်သက်လို့မရဘူး။ဘဝအသက်ဖြစ်ခြင်းလို့မှတ်တော့ငကိုအရင်ကလူလုံးဝမဟုတ်တော့လို့ဘာမှမပတ်သက်ရတော့ဘူး။အော်ဒါဆိုတပည့်တော်သဘောပေါက်ပါပြီဖေဟာ။တပည့်တော်သေတဲ့အထိသာသနာကိစ္စတော်ဝင်လုပ်ပါတော့မယ်။ဘရင်ဆရာကြီးရဲ့အမျိုးသမီးဟာကျမ်းမာနေတဲ့လင်ယောင်ချောင်းကိုတော့ပြန်လာစေချင်တာပေါ့။ဒါမဲ့လင်ယောက်ျားကလည်းပြန်မလာနိုင်တဲ့အကြောင်းစနီးကိုရှင်းပြလိုက်ပါလေ။စနီးဖြစ်သူကမယုံကြည်ပါဘူး။သူ့ယောက်ျားဘဝသူဖြစ်ပြီးငကိုလူမဟုတ်တော့ဘူးဆိုတဲ့စကားလည်းနားမလည်နိုင်ပါဘူး။ဒါကြောင့်တနစ်ကျော်အကြာရန်ကုန်မှာရှိတဲ့နယ်မယ်ကြီးအကြာမြင့်တဲ့အဟောပြောတဲ့ဘေးရင်ဆရာကြီးလာခဲ့ပါတော့လေ။ယောက်ျားဖြစ်သူရဲ့ပေဖူးစားတာတပုံဝစားတွေကိုတပါးလေးယူခဲ့ပါတယ်။ဒါကြောင့်ဘေးရင်ဆရာဝူဘေးမသူ့မကဘာသာပြန်ပေးရပါလေ။အဲ့ဒီဘေးရင်ဆရာမဟာအရိခေအခါကနေမယ်ကြီးပါထိုင်းနိုင်ငံမှာလာမေးသူတွေတောင်ရှိပါလေနိုင်ငံရေးချားကလည်းလာမေးသူတွေများစွာရှိပါတယ်နောက်ဆုံးစောင့်ဆိုင်ပြီးမှသူ့ကိုလက်ရောက်ပါတယ်နိုင်ငံခြားသားတွေကတစ်ခါမင်းဒေါ်လာ100ပေးရပါတယ်ဒီဘေးရင်ဆရာမဟာလူနဲ့မတူဂျိုးသားတူနဲ့တူပါတယ်ထူးဆန်းပြီးဆိုတော့ဒါနဲ့ပဲဒီဆရာမကိုစောင့်ပေးပါတယ်ဘေးရင်ဆရာမကဇာတာကြည့်ပြီးဒီဇာတာရှင်အတွက်ဘာမှပြောစရာမရှိတော့ပါဘူးလေပြောစရာမရှိဘူးဆိုတာဘာလို့ပြောတာပါလဲရှင်ဒီဇာနာရှင်ကလွန်ခဲ့တဲ့တစ်နှစ်ကျော်ကတည်သွားပြီသူတည်ချင်းဘေးမှာဆရာတော်တပါးလည်းရှိတယ်တဲ့အဲ့ဒီခါကျမှဒကမာကြီးတဲ့ရန်အံ့အားတင်သွားပါလေနောက်တော့ဘာမှထမပြောတော့ဘဲနဲ့အလောက်ကန်စီးပွားရေးအကြောင်းပဲပြောရင်ပြန်လာခဲ့ပါတယ်သူယောက်ျားဟာသူပြောသူတို့တကယ်ပဲဆုံးပါသွားပြီဆိုတာသိခဲ့ရပါလေဆရာတော်ကြီးပေးတဲ့အသက်ပဲရှိပါတော့တယ်ဆရာတော်ကြီးဆက်ပေးတဲ့သာသနာအသက်ပဲရှိပါတော့လေ။ဖရင်ဆရာကြီးကလည်းအဲ့ဒီအချိန်ကစပြီးတော့လုံးဝနေရက်ကိုမပြန်အိမ်ကိုမပြန်တော့ပါဘူး။သူ့သားသမီးတွေစနေဒီကတော့တစ်ခါတစ်ခေါက်သာသနာရေးအလူကိစ္စတွေ့ချင်မှအကြောင်းကိုလာတွေ့တဲ့အခါတော့ရှိပါလေ။လုံးဝအိမ်ရဲ့စီပွားရေးကိစ္စလုပ်နေမှလည်းဖရင်ဆရာတော်ကြီးဟာဝန်မပါတော့ပါဘူး။အဲ့ဒီဖရင်ဆရာကြီးဟာဆွေတော်ကျောင်းမှာ6နှစ်ခန့်တော့မှနေသွားပါလေ။ဆရာတော်ကြီးရဲ့သာသနာရေးဝေယဝဆကိစ္စများစွာကိုဦးစီးဦးဆောင်လုပ်ပြီးကုသိုလ်ဆက်ခဲ့ပါတယ်။6နှစ်ခန့်နေပြီးမှလုံးဆရာအလုပ်ကုန်ပြီးမှခန္ဓာချုပ်ငင်းခဲ့ပါတယ်။ခန္ဓာချုပ်ငင်းတဲ့အခါမှာလည်းအသက်ပြေအသက်80ခန့်ထိနေခဲ့ရပါတယ်။ဒါကတော့ဆွေတော်ဆရာတော်ကြီးနဲ့ရွှေပဒင်ဆရာဆိုတဲ့အကြောင်းကိုလေ့လာမိသမျှပြောပြတာပါ။နားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ။